တို့ဆွတ်တနာပြုအရာရှိများအငိမ့်စာအဖွဲ့ရာဂျင်ဂျာရွာတရွာ G8 ရွာကိုရောက်နေပါတယ်ပြောင်းဆိုင်တယ်အဲဆိုင်တယ်ပြောင်းဆိုင်တယ်လေဆိုင်တယ်ကက်ရှိငုံဆိုင်တယ်ဆိုင်ငုံဆိုင်လေးလာရေးခီးထွက်ရင်းနဲ့လေးလာတဲ့ထဲမှာရက်ကန်းကိုလည်းတွေးရက်ကန်းရက်ထာလည်းတွေးရပါတယ်အခုကျတော့ခေါ်ပုတ်ပြုတ်လုံနီးအစင်းစင်းကိုသေးသေးချာချာစနစ်တကျပြသပေးပါတယ်ကျေးဇူးအမတန်ကောင်းပါတယ်တစ်ခါမှမမြင်ဘူးမတွေ့ဘူးလားဟုတ်တွေ့ရပါတယ်ပထမအဆုံးမေးကြည့်တာကတော့ဒီကအကိုကြီးတယောက်ကပေါ့အရှင်းပြလာကတခြားလူတွေတခြားဒီကရွာလူတွေနေတိုင်းစားလာမနေ့ကမနေ့မနေ့တော့တိမစားတော့လပ်ပြီးနေလောက်ဝင်နေစားတယ်မနေ့ကရောင်းကောင်းလားဈေးမင်းနေလေထမင်းမာနဲ့လူကလုတ်ပေးတော့လပ်ပြီးနေလေလပ်ပြီးလောက်ဝင်နေတော့ဖုံဖုံကြောင်းတော့လူတွေစွန်တော်တော့ကတာပေါ့အဲ့လိုဖြစ်တာโอ้เข้าเลยป่ะก๊องปีซาป๊องปีซากောက်หินอผุโตดออเมเน่ลุกลุกได้เด้อเมยอบาขอเลยเฉยๆลุกขอบาเด้อเอ้าเนี่ยลุกลุกได้บาเด้ออะห่ากูมาเปียป๊องปีซาปูปูนุ้นๆเลยโอ้ปะบาเด้อปะปีได้ครั้งจ้ะรอตัวอ่ะมางยกส่งเน่มาติดตางยกส่งเน่มาติดตางยกส่งเอ้อจี้จี้เด้อมาจะไปเสียจี้เนี่ยเข้าล่ะปะบาเด้ออ่าเสียปะอะห่าอ๋ออะห่าเข้าเนาะဝင်ပြီးတော့စစ်တနာပြပြရှိများကလည်းဝင်လောက်ကြပါလေတော်တော်လေးတော်ကြပါလေတို့ထုံးပေးတဲ့အတွက်ကြောင့်ဒီမှာမညက်တညက်ကျမစားနေရပါလေတန်းနေရ ethnic minorities တခုကလည်းရင်းကြပါပဲအဲ့ဒီမြမရိုးရစားစာကိုရွာတဲ့အထိရောက်အောင်သွားပြီးတော့လေးလာဖို့အတွက်တကူရကခေါ်လာတဲ့ကိုချေချော်ဝင်းနဲ့သမီးလေးကေတီအောင်ကိုအမတန်ကျေးဇူးတင်ပါတယ်ကောင်းပါရှင့်အရင်ကောင်းပါလေကျေးဇူးတင်ပါတယ်ညမဘလောက်ခေါ်လဲညမဆိုင်လုံးခင်ဗျာဆိုင်လုံးဟုတ်ပါဘူးအော်ဆိုင်လုံးရတယ်မင်းသူအချိန်ရောက်တာပြုတ်တာတချို့20ကျော်တယ်အော်ဟုတ်ပါဘူးတချို့24တချို့25အဲ့လိုဖြစ်တာမင်းကလေးအငယ်ဆုံးအသက်ဘလောက်မှအိမ်တော်ပြုတ်ကြတယ်အများဆုံးအနည်းဆုံးမှအခုမှ19 20လောက်ပါဟုတ်လားဘယ်မှာဝင်မှာကိုနော်Yeah.